တက်ဆိုင်ရာတက်ဆိုင်ရာဌာနတွေကိုကျွန်တော်ပို့ပေးတယ်เนาะဒီလိုအားကခင်ဗျာနင်းနေနှောနှောနဲ့ဖြစ်လာတာမဟုတ်ဘူးဗျတောင်းတောင်းတတိနဲ့လှုပ်လို့မရအောင်ဒီအလုပ်တွေကလေဒါပြောပြတာပါเนาะထားပါအဲ့တော့မနေ့ကညက17နာရီကျော်လဲ12နာရီကြာမှာနောက်ကျိုးဒရုန်းတက်เนาะအဲသူများကပြောတာတော့ကြားတယ်အဲတံပရဘကပြောတာနောက်ဆုံးပေးရတယ်ထားမြည်လို့ပင်စူစီကမို့เนาะကျွန်တော်အချိန်နဲ့တပြေးချင်းအော်တယ်နေကင်းနဲ့အော်ရင်မိတယ်ဗျာเนาะလက်နဲ့လူရိတ်ကခင်းဒါပေမဲ့နောက်တိုက်ပွဲကတော့အဲ့ဒီမှာဖြစ်ပြီးတော့မှနောက်ကိုဆုတ်ပေးလိုက်ရတယ်ဆုတ်ပေးလိုက်ရတဲ့အချိန်မှာအဲကြာဆုံးသွားတဲ့လာကျွမ်းမန်အိုက်ဂျောပွင့်သွားပြီကျွန်တော်ဟိုနေ့ကပြောတယ်မန်အိုက်နော်အဲ့မန်အိုက်ကဆက်ဆက်မှုအိုက်မှာနောက်မှာတရုတ်ဘုံကျောင်းလိုပါအောင်အဲ့ဆက်ဆက်မှုအိုက်နောက်မှာအဲ့ဒီရှူတွေထဲမှာဒီကောင်လေး DNN လေးတွေ MND အကိုကန့်နေနေတာမြေအောက်ခန်းလည်းရှိတယ်နော်အေယာဝရီဘန်လန်ကြားတဲ့ကအမေစုအိမ်မှာလဲတဲ့နော်စုကြည်နော်စုကြည်အိမ်မှာလဲ PDF တွေအများကြီးရှိတယ်လို့နော်အခုပြောတယ်ပေါ့နော်အဲ့ဒါကနောင်ချိုးနော်ကျွန်တော်သတင်းကဟိုဘုံတော့တေချာလေးနားထောင်ပြီးတော့ကျွန်တော်အဲ့တော့ကျတော့ဘာဖြစ်လဲဆိုတော့โอ้ดิปี้เลยอ่ะปี้ได้ตะเรนเนี่ยแหละลุบล้ําไม่ลุบล้ําแล้วไม่ดีอ่ะแล้วเราก็ไม่ปี้တော့อูยอ่ะไลน์บ่อ่ะเว้ยออเมเนาะผิดจริงอ่ะผิดတော့เนาะเนาะไอ้อะไรกูอลีมาทาแก่ได้เฉยผิดแก่တော့บ่เนาะโหอ่ะบลูผิดตัวแล้วสรอกขม้ารู้อลีมาทากูบาลูอลีมาทากูเลยสรเองเราแมนเดเลไตมาริยามาเนาะแมนเดเลไตมูยอย่างน้องอ่ะลับกะไตมูยอู้จีคันเนาะมาริยาดูอามูอู้จอเซ็งท้วนနော်ကျွန်တော်ပြောခဲ့တယ်ကျွန်တော်မုန်းခဲ့တယ်နော်မုန်းခဲ့တယ်ခင်ဗျားတို့ကျွန်တော်ပြောခဲ့တဲ့တရင်တိုင်းကခင်ဗျား90ရာခိုင်နှုန်းကခင်ဗျားအတိအကျပဲနော်ဒီစစ်စစ်25 26ရဲ့နေ့မှာဖြစ်မယ်လို့ပြောလေခင်ဗျားတို့အလေးမထားဘူးမလေးမစားနဲ့နော်အရက်သားတယောက်ရဲ့တရင်ဆိုပြီးတော့မှခင်ဗျားတို့အပြစ်ကပြုတယ်အဲ့ဒီမရီယာမှာ PDF ခေါင်းဆောင်ရဲ့သားကိုလွတ်ပေးတယ်နော်အုပ်ဆက်ယုံတွေကွန်းတဲ့ကွန်းတွေလွတ်ပေးတယ်လနဲ့ကားရဲအမမရိယာမရိယာမြို့မှာစနေပိတွေတွဲကားရနေရပြီးတော့မှမာဖီးယားဆန်ဆန်နဲ့เนาะကားတွေနဲ့လာရှင်းနေတယ်အဲ့ဒီတရင်တွေကိုအောက်ကနေကြောပြီးကဲဒါပေမဲ့မလုပ်ဘူးအခုကြတော့ခမောက်လက်ဘက်ကတိုင်းမျိုးဗိုလ်ချုပ်ကြီးကန်ရောအခုအဲ့ဒီဗျူဟာမှုကျော်စိန်နှုံးဆိုတဲ့မိသားစုလည်းနန်းတွင်းတွေကနေအပြင်ထွက်လိုက်ရပြီเนาะအဲ့ဒါဇော်ပွင့်ရင်းတို့ခမောက်တို့ကဟိုရှော့တွက်တယ်ဒါပေမဲ့ကြောက်ကမကြောက်ဘူးတော့ခမောက်တို့စစ်တပ်မှာအပွင့်ခက်တွေဘလောက်ပဲကြီးကြီးတိုင်းပြည်ကိုတစ္ဆာပေါင်းရင်ခမားတို့ကျွန်တော်ပေါ်တင်ပြောခဲ့ပြီးပြီကြီးရသီးတွေလို့ဖယဲသီးတွေလို့ခမားတို့လိုင်းမလို့တဲ့အတွက်လိုင်းပေါ်ကနေအော်မယ်နော်လိုင်းပေါ်ကနေအော်မယ်ခမားကြိုက်တလောက်ကြီးတာဥမင်းအွန်လိုင်းကြီးသိအောင်အော်မှာရှင်းပြီလားနော်အဲ့ဒါခမားတို့ပြောချင်တာပေါ့နော်မလို့ဟိုမပြောရကြအကြောင်းမရှိဘူးကြာကိုတက်မတော်ကိုတက်မတော်သားတွေတက်မတော်ဒီပုံရိပ်ကြမဲ့အလုပ်ကြီးအဲဖြစ်မဲ့အလုပ်ကြီးပေါ့နော်အခုတော့โอ้อะไรบ่ได้ลุกลายเนาะပြောออกมาเลยเปียเบรุเปียเปียชันมาท้าอูเปียจนเราแลลาตั่นแอตเนาะมะจีนแอตเตยองแอตเนาะจนเราก็ชินๆเลยเว้ยขะมารุอะคูบาผิดซอเลยไอ้ลาบักกะตายจนเราออกแก่เลยขะมารุตีบาเลยขะมารุจนเราตะเรน้าดองเลยลูกนี่อะคูโบจุจี้ไข่บาผิดเลยหึกูโบจุไส้ท้องล่ะไอ้ดูบาผิดเลยมะเรียมาฮะขะมารุไม่ยอมเกยอูมะล่ะเออะคูပြောแม้ซ้อยินนี่แหละดงแดกกูซ้อยินเนี่ยลูกนี่ดงแดกตะวะเปลี่ยนยาบาบีเนาะအခုလည်းပွဲကနေပါတယ်ပေါ့နော်ပွဲကနေတယ်အဲ့တော့လေရင်ပြစ်ကူတွေအထက်ကတည်အောင်နော်ဒီကနေပဲអော်တော့မယ်អော်អော်ပြီးတော့ပဲပြောတော့မယ်ပြီးတော့ကြာရင်အဲ900ခုတက်ကူလည်းသူတို့ပြန်ပြီးတော့မှမချေနဲ့လို့လာရှိုးမှာတော့အဲပွဲကနေဒါပေမဲ့တက်မတော်ကတက်မတော်ပါပဲကျွန်တော်ပြောချင်တာကတော့နော်ဒါမှမဟိုကျန်တာတွေသိပ်ပြီးတော့မှတော့ဟိုကမဖြစ်နဲ့နောက်တစ်ခုကမိုးမိတ်ဗျူဟာနဲ့လက်အောက်ခံတိုင်ရင်များဖြစ်တဲ့ခါလာယ223ခါလာယ296နော်ခလာရ348တိုင်းရင်းများနဲ့ TNNA ထိတွေ့မှုတွေနေ့စဉ်ဒီပါဖြစ်ပေါ်နေတဲ့မိုးမိတ်ဗျူဟာအနီးမှာရှိတဲ့ရွာဖြစ်တဲ့လက်ကုတ်ပင်ကွင်တော်အင်းကျေးရွာကွင်တော်အင်းကျေးရွာအတွင်းထိကိုရန်သူများနေများကိုအကာအကွယ်ယူပြီးလက်နက်ကြီးနဲ့ဒရုန်းပုံးများလာကျဲနေတဲ့မိုးမိတ်မြို့တွင်ရှိလုံခြုံရေးတပ်ဖွဲ့ဝင်များကိုလည်းလာရောက်ပစ်ခတ်နေတဲ့မိုးမိတ်မြို့ကြီး TNNA များ2024ဇန်နဝါရီလတွင်လာရောက်တိုက်ခိုက်ခဲ့ရာအောင်မြင်မှုမရှိဘဲစုကွာထွက်ပြေးခဲ့ရတဲ့ယခု2024ဇူလိုင်လဇန်မာစတင်ပြီးလာရောက်တိုက်ခိုက်မှုတွေနေ့စဉ်ပြုလုပ်နေပါတယ်တဲ့ထို့ကြောင့်မိုးမိတ်ဗျူဟာနှင့်တကွလက်အောက်ခံတိုင်ရင်းများတွင်စစ်ကူများပေးပို့ပြီးမိုးမိတ်ဗျူဟာနှင့်တကွလက်အောက်ခံတိုင်ရင်းများကိုကူညီကယ်ဆယ်ဖိပေးပါရန်အထက်ကဲလူကြီးများသိစေရန်အတွက်ကိုဖုံးမတစ်ဆင့်အကူအညီတောင်းခံအပ်ပါတယ်ဆိုပြီးတော့မှပြောလာတယ်နော်အဲ့တရင်ရလေတိတိကျကျကလေးတွေခဏနေမအိတ်ခင်ကြရင်လည်းပြန်ပြီးတော့ပြန်ပြောပေးမယ်အခုကလာဆိုးလည်းဒီလိုပဲတိုက်ပွဲပြင်းထန်တဲ့အနေအထားမှာရှိနေတယ်
အခုချောင်းတော့ကိစ္စလေးဟိုအပြင်မြေကျွန်တော်ပြောချင်တာကနောက်ထိုးတစ်မျိုးလုံးကတော့ဘုံချလိုက်တော့မြေချန်ရပြီမြန်မာပြည်အများဆုံးချင်းချမ်းပါစီဟောမှာဖြစ်ပါတယ်နောက်ချိုးမျိုးမှာရှိတဲ့တက်ကတော့နောက်ချိုးမျိုးမှာတော့တက်တယ်တော့မရှိတော့ဘူးဗျနောက်ချိုးမျိုးခက်လန်းလန်းမှာတော့အမြောက်တက်တော့ရှိသေးတာပေါ့တော့အမြောက်တက်တော့ရှိပါသေးတယ်အဲ့တော့အမြောက်တက်မချမကြမချင်းပေါ့အမြောက်တက်မကြမချင်းတော့ဒီနောက်ချိုးမျိုးကြီးကိုတို့အလုံးစုံသိမ့်ပိုက်နိုင်တယ်လို့တော့ကျွန်တော်တို့ဒါရာဂိုင်တို့အပြေးဝပြောလို့တော့မရပါဘူးလက်ရှိမှာနောက်ချိုးမျိုးထဲမှာပြည်သူရဲလို့တရားမရှိတော့တပ်ပေါ်နေတယ်လေချောင်းနဲ့ရှင်းမဲ့ဆိုလဲလွတ်လွတ်လပ်ရှင်းလို့ရပါလက်နဲ့ကြီးနဲ့ပြင်မဲ့ဆိုလဲလွတ်လွတ်လပ်အေးစေးပြစ်လို့ရသွားပြီနောက်ချိုးမျိုးထဲမှာလူတွေမရှိတော့ဘူးနောက်ချိုးမျိုးအနီးမှာရှိတဲ့ကျွာတွေမှာလည်းလူတွေမရှိတော့ဘူးရှိတာကကျွန်တော်တို့စစ်သွေးကျွာတွေပဲရှိတော့တယ်အဲ့တော့ပြက်ပြက်တာတာရှင်းလင်းဖို့လိုပါတယ်ကျွန်တော်တို့မနေ့ကလည်းကျွန်တော်တို့ဒီနောက်ချိုးမျိုးရဲ့အခြေအနေပတ်သက်ကျွန်တော်တို့တင်ပြခဲ့ပါတယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့ရရှိတဲ့သတင်းတွေကိုကျွန်တော်တို့ပြန်ပြီးတင်ပြတာပါအဲ့ဒီနောက်ချိုးမျိုးမှာရှိတဲ့နောက်ဆုံးကြံတဲ့ဒီတက်ကိုတိုက်ဖို့အတွက်တို့ဒါပေးပါအဲ့ဒီနားမှာရှိတဲ့ရွာတွေမှာသူတို့လှုပ်ရှားတယ်ဆိုကျွန်တော်တို့ကိုယ်တိုင်လည်းတင်ပါတယ်ကျွန်တော်တတင်းတွေလောက်အောင်မမှာပါဘူးတကယ်တင်ပါတယ်တို့တော့လည်းပဲကျွန်တော်တို့စိတ်မကောင်းစွာနဲ့ပဲတက်ကဆုတ်ခွာပေးလိုက်ရတယ်လို့ဒေသခံတွေတော့ပြောပါတယ်အဲ့တော့ဒီအခြေအနေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီပုံမပြည့်ပြည့်စုံတဲ့အခြေအနေတခုဆက်သွယ်လို့ရရင်ဒီအခြေအနေပတ်သက်ပြီးကျွန်တော်ဆက်ပြီးတင်ပြပေးတော့မှာဖြစ်ပါတယ်အဲ့တော့နောင်ချိုမျိုးကရှမ်းတော်တော့လည်းတိတ်ကိုအရေးကြီးတယ်ပြီးရင်ကျွန်တော်မိုးကုတ်တော့လည်းအရေးကြီးတယ်ပြီးရင်ကျွန်တော်တို့မန္တလေးတိုင်းလုံခြုံရေးအတွက်လည်းအရေးကြီးတယ်နောက်ထပ်ကျွန်တော်တို့နိုင်ငံတော်ရဲ့ဂုံတိခါပိုင်းအရာအမြင့်ဆုံးရှိတဲ့နိုင်ငံတော်ကာကွယ်ရေးတပ်ကတော်တွေတရှိရဲ့ဒါဒီတပ်မတော်ရဲ့အကြောင်းတွေတရှိရဲ့တပ်မတော်ရဲ့အကြောင်းတွေတရှိရဲ့ပြင်းဦးလေးနဲ့ကျွန်တော်တို့ဒီအနီးမှာတရှိပါတယ်နိုင်ငံတော်ရဲ့ဂုံသိက္ခာတပ်မတော်ရဲ့ဂုံသိက္ခာနိုင်ငံသူနိုင်ငံသားတွေရဲ့ဂုံသိက္ခာအတွက်တိတ်ကိုအရေးကြီးပါတယ်တိတ်ကိုအရေးကြီးပါတယ်နောက်ချိုးမျိုးအချင်းတွေပတ်သက်ပြီးတော့အဲ့တော့များမကြမီကာလမှာတပ်မတော်ကဒီနောက်ချိုးမျိုးပြန်လဲရရှိရေးနောက်ချိုးမျိုးထဲမှာနိုင်ငံတော်အလံပြန်ပြီးလွတ်တင်နိုင်ရေးအတွက်ပါရီဆက်လုံးလဲဆိုတော့ကျွန်တော်တို့ဆက်ပြီးကြည့်ရမှာဖြစ်ပါတယ်အဲ့တော့သေချာတာကတော့ကျွန်တော်တို့လက်ရှိဖြစ်လာတဲ့ဒုတိယအကြော့ရှမ်းမြောက်တိုက်ပွဲတွေကကျွန်တော်တို့အလင်းငိုက်တိုက်ပွဲလည်းမဟုတ်ပါဘူးရွေချက်ရှိတိုက်ပွဲပါအဲ့တော့အလင်းငိုက်တိုက်ပွဲဆိုတော့ကျွန်တော်လုံးဝလက်မခံပါဘူးအလင်းငိုက်တိုက်ပွဲမဟုတ်ပါဘူးရွေချက်ရှိတိုက်ပွဲပါကျွန်တော်တို့ပြင်ဆင်ချိန်တွေရခဲ့ပါတယ်ပြင်ဆင်ချိန်တွေရခဲ့ပါတယ်အဲ့တော့စစ်ရဲ့သဘောကတော့ဗျာကျွန်တော်တို့ခွာစစ်တွေရှိမယ်ထိုးစစ်တွေရှိမှာပေါ့အဲ့တော့ကျွန်တော်တို့ဒါစစ်ရဲ့သဘောပါပဲအဲ့တော့ဒါကကျွန်တော်တို့ဒီနေ့မှာယာယီဆုတ်ခွာလိုက်ရတယ်လို့ပဲကျွန်တော်တို့ကျူဆပါတယ်ဒါကျွန်တော်များမကြပြီကာလမှာတက်မတော်ရဲ့ထိုးစစ်တွေကပြန်ဆမယ်ဆပြီးကျွန်တော်နောင်ချိုမျိုးမှာပြန်ပြီးတော့နိုင်ငံတော်အလံတွေပြန်ပြီးတော့လွတ်နေတော့မှာဖြစ်ပါတယ်လက်ရှိမှာဆိုရင်လည်းဒီနောင်ချိုမျိုးထဲမှာရှိတဲ့အိမ်တွေပေါ့ဗျာနောင်ချိုမျိုးထဲမှာရှိတဲ့အိမ်တွေမှာဒီတရားနယ်စစ်သွေးကြွတွေကဝယ်ဖောက်တယ်ဖောက်ပြီးတော့အဲ့မှာရှိတဲ့တပ်မိုးရှိတဲ့ပြည်သူတွေယူဆောင်တဲ့အနေအထားတွေလည်းရှိပါတယ်အဲ့တော့ကျွန်တော်တို့အကြမ်းဖက်သမားတွေကိုပြည်ပသက်သာရှင်းဖို့လိုတယ်ပြည်သူတွေရဲ့ပျော်ရွှင်နေတဲ့အပြုံးတွေပျော်ရွှင်နေတဲ့မျက်နှာတွေကိုမြင်နေတယ်ဆိုရင်တော့အကြမ်းဖက်သမားတွေကိုတုတ်တင်ပါရမယ်ဗျာအခုပြည်သူတွေကညှိုးငယ်နေတဲ့မျက်နှာလေးနဲ့ပြည်သူတွေအသက်ရှင်နေရတယ်ဗျပြည်သူတွေညှိုးငယ်တဲ့မျက်နှာနဲ့အကြောက်တရားတွေရဲ့ဖုံးလွှမ်းနေတဲ့မျက်နှာနဲ့ပြည်သူတွေနေစဉ်ပေါ်တွေဖြတ်တန်းနေရပါတယ်ဒါကကျွန်တော်တို့ဗဂတိအရှိတရားတွေပါပြည်သူကရှင်းတယ်ဗျာကျွန်တော်တို့ جماعه တို့အဲ့ဒီကုံပလေးစင်ကျွန်တော်တို့ جماعه တို့မြေကြံရပြီပြည်သူလူလူကနိုင်ငံတော်အစိုးရကိုပေးလိုက်တဲ့ဂရီစကားရှင်းရှင်းလေးပဲနိုင်ငံတော်တပ်မတော်ကြီးနိုင်ငံတော်အစိုးရကြီးကြိုက်တာလို့ပါကြိုက်တာလို့ပါ جماعه တို့ပစ္စည်းတွေမြည်တယ်ပဲပါပါအဲ့ဒီမီးတယ်ပဲပါပါပါပလေးစီကျွန်တော်တို့အစ်စ်ကပြန်ဆမယ်ဘဝကိုအစ်စ်ကပြန်ဆမယ်တိုးတော့လည်းပဲကျွန်တော်ကျွန်တော်တို့နေရတော့ပြန်နေခြင်းနဲ့အဲ့ဒီရောက်ကိုအမြန်ဆုံးလုပ်ပြီးပါတရှိတက်မတော်ကအကြမ်းဖက်သမားတွေရှင်းလိုက်လို့ကျွန်တော်တို့အဆောက်အဦတွေကုန်ပလေးစီကျွန်တော်တို့ရဲ့ပိုင်ဆိုင်မှုတွေကုန်ပလေးစီကျွန်တော်တို့ဘဝကျွန်တော်တို့ဘဝတွေအစနဲ့ပြန်ဆမယ်ဗျာအစနဲ့ကျွန်တော်တို့ဘဝပြန်လဲထူထောင်ရေးလုပ်မယ်ဗျာပြည်သူတွေရနေပြီးတော့နိုင်ငံတော်အစိုးရကိုပေးလိုက်တဲ့ဂရီစကားဒါကျမတို့ရဲ့နိုင်ငံတော်ပေါ်ထားရှိတဲ့သဘောထားဒါကျမတို့ရဲ့နိုင်ငံတော်ပေါ်ထားရှိတဲ့သဘောထားနိုင်ငံတော်ရဲ့သဘောထားကပြည်သူတွေအတွက်ရှင်းလင်းမရမှာနိုင်ငံတော်ရဲ့သဘောထားအကြမ်းဖက်သမားတွေရှင်းရမှာနိုင်ငံတော်သဘောထားကျွန်တော်တို့မတူပါဘူးကျွန်တော်ပြည်သူတွေတာဝန်ကြီးပါတယ်ပြည်သူတွေတာဝန်ကြီးပါတယ်ကျွန်တော်ကျမတို့နေရာလေးမြေကြံရပါပြီအဲကျမနေရီသွားတဲ့အခါအထူးသဖြင့်အဲထောက်ခံပွဲတွေဟောပြောပွဲတွေသွားတဲ့အခါကြပါတော့အနေနဲ့ရဲ့မှာရှိတဲ့အဲတက်မတော်ထောက်ခံတဲ့ပြည်သူတွေကျမဦးကြီးကြညီမလေးရေတမီးရေအမရေစသည်ဖြစ်မှာနော်ဒီတက်မတော်လေးမှာထုတ်ဖို့ပြတဲ့လက်နဲ့လေးကအလှကြည့်ဖို့တက်တက်လားဆိုလူဝိုင်းနေကြတယ်။ဒါလို့ဆိုလက်ရှိအစိုးရရဲ့အုံချုံမှုနီးစနစ်စီမံခန့်ခွဲမှုတွေကယာလေးတက်စီယာလေးညက်စီကျက်လေပန်းစီဖြစ်နေတော့ပြည်သူရအာအစိုးရကိုအမှုလို့အမရတွေဖြစ်ပြီးတော့ယုံကြည်မှုတွေအားနည်းပြီးစိတ်သက်တည်ကြနေကြတာ။ဝိုင်းမျိုးဘယ်ရဲ့ဘယ်ဒေသတော်သားဒီလိုပဲမေးကြတယ်။ဟာတက်မတော်လေးမှာထုတ်ပြတဲ့လက်နဲ့တွေကအလှကြည့်ဖို့တက်တက်လားကြောင်းလုံးထုတ်ဖို့တက်တက်လားဟန်ရေးပြရတာလားဆိုပြီးမေးကြတယ်။ဟုတ်အဲ့ဒီတော့ကျွန်မကတော့ဒီလက်နဲ့နဲ့ပြင့်မဲ့အကြောင်းရှင်းပြခဲ့တာပေါ့နော်။
ကပ္ပသတွေဒီနဲ့လက်လက်ထုတ်တဲ့အခါမှာကုန်ချမ်းတွေရှိမယ်ကုန်ချမ်းတွေရှာဖွေရရှိမယ်ကုန်ကြမ်းတွေများရယ်နိုင်ငံခြားကိုဝယ်တဲ့အခါမှာလည်းရင်းနှီးမှုတွေများတယ်ဥပမာအားဖြင့်ခြံထဲမှာရှိတဲ့ကြက်တစ်ကောင်ကိုတတ်ဖို့ဆိုရင်ဒီကြက်ကိုရိုက်လိုက်ရင်ဒုံးနဲ့ရိုက်လိုက်ရင်ရပြီဒါကမှဒီကြက်ကိုတနက်နဲ့ပြည့်မဟေးဆိုလို့ရှိရင်တန်ကြီးရမမြောက်ဘူးတန်ကြီးရမမြောက်တရဝါနဲ့လက်နဲ့လည်းမမြောက်ဘူးဒါဒီလိုပဲငါဖူးကိုခြံတစ်ကောင်လာရိုက်တယ်လောဝါနဲ့ရိုက်လိုက်ရင်ရပြီဒါကိုခြံဖက်တန်နဲ့ရိုက်မယ်ဆိုရင်အဲ့ဒီခြံဖက်တန်အတွက်ငွေရေးပုံကြမှုများမယ်အဲဒါတခါတော့စီးရေးဆိုတဲ့အခါမှာလည်းပြင်းမဲ့နဲ့လက်နဲ့ပြတ်တောက်အောင်တုံးလာရဲဆိုတာမျိုးကျွန်မကရှင်းပြခဲ့တယ်ကျွန်မဘယ်ဒေသရောက်ရောက်ကျွန်မဒီလိုပဲရှင်းပြခဲ့တယ်အဲဒီတခါကျတော့ကျွန်မကိုအဲကျွန်မကစစ်တပ်ဘော်ရဲ့အကောင်းမြင်လို့နေလို့ထင်တာပေါ့နော်အမှန်တကယ်တော့ကျွန်မကကျွန်မအမျိုးကြီးရဲ့စိုးရိမ်မှုအားမဟုတ်အားမရဖြစ်မှုကိုကျွန်မတန်ဆွမ်းသမျှကျွန်မညံအားရှိသမျှနှစ်သိပ်ပင်ရုံတတ်တတ်ပဲဒါမဲ့ဒီနေ့ဒီချိန်မှာတော့ကျွန်မတို့ကိုယ်တိုင်ကအစိုးရဒီလောက်ပဲတတ်ထားတာဒီလောက်ပဲလားမြောက်လို့အချင်းဒီလောက်ပဲလားနာစားကအစိုးရကြည့်ကြည့်ပါဦးတမရုံနေဂုံမြူညာသာစာဝင်မှာထုတ်ပြတဲ့ဒုံကြီးပညာတွေကအလှကြီးကိုတက်တက်လားဟန်ရေးတဲ့ကိုတက်တက်လားကြွားလုံးထုတ်ဖို့တက်တက်လားဒီလောက်ပဲကြည့်တာလားဒီလောက်ပဲလားကုန်ပြီလားဒါကုန်မဲလားအကျန်းဖက်တီကတော့ PD ရဲ့ MD အကျန်းဖက်ကတော့ draw ဘုံနေတုံးနေပြီပြီးခဲ့တဲ့ဒီမူပြင်းနဲ့ကျောင်းရေးတရားဖြစ်စင်ပါလို့ရှင်လေအဲ့ဒီကျောင်းရေးတရားဟိုလေးလာကြီးလာကြည့်တော့ပို့ draw ဘုံနဲ့ချလိုက်တာအမှ20ကျော်30နေပါတိကြတဲ့အရာကိုအနေနဲ့ရရမှာအခု draw ဘုံးနေနဲ့တုံးနေပြီလက်လုံးတနက်တွေတူမီးနေနဲ့စခဲ့တဲ့အကြပ်ဘက်ဗဒက်ကတော့ခင်မီလက်နဲ့တွေတုံးနေပြီ draw နီးပညာတွေတုံးနေပြီနှစ်ခုနှစ်သွင်းရက်ကြီးခဲ့တဲ့စက်တက်ကဒါပဲလားအခုချိန်ကြီးချိန်လင်းချိန်မင်းနေတုံးပြီစကြောင်ဖိုးနေတော့မဲလားဟမ်အခုချိန်ကြီးလေရင်ပြစ်ကူသွားနေတော့မဲလားအလုံးပါလေလူမြင်တာပေါ့လေရင်ပြစ်ကူသွားတော့လူမြင်တာပေါ့အကြက်ဖက်ကဖက်ခွာစားမီဒီယာတွေကလည်းဘာစစ်တောင်းကစစ်တက်ကလေးချောင်းနဲ့လာပြစ်လို့အပြစ်မဲ့ပြည်သူဘယ်နှယောက်သေးသွားပါလဲစစ်တက်ကလေးရင်နဲ့လာပြီးတော့ဟိုလေးချောင်းတိုက်ခိုက်လို့အယက်သားပြည်သူဘယ်နှယောက်ပြေးနေရပါလဲလို့ဖွားလို့ကောင်းတာပေါ့လူမြင်နေမှာပေါ့ဘာလို့မှလဲဒီတော့ပဲလားဒီတော့ပဲတက်ထားတာခေါင်းဆုံးပါဦး